အသက်ကလေးကနည်းနည်းရလာတော့ဟိုနာနာလိုက်ဒီနာနာလိုက်ဖြစ်လာတယ်အလုံးမှာဆိုရင်လဲငကိုတော့ဆို box တွေပါတွေဆိုရင်ဆွဲပြီးတော့မလိုက်တာပဲဒါပေမဲ့အခုကြာလဲကြာရောနော်နည်းနည်းလေးတဲ့ box တွေပါမတော့မယ်ဆိုရင်အရင်တတိထားတယ် position လေးနည်းနည်းလွဲသွားရတဲ့တပြိုင်နက်ခါနားတယ်လို့ဒီအစ်စ်တွေကနားတယ်လို့ဖြစ်လာတယ်အဲ့ပြင်မှာပါလဲဆိုတော့မိတက်လာတယ်ခါကြတော့ငါဆေးတောက်ပြီးပြီလားဒီနေ့ငါဆေးတောက်ပြီးပြီလားအဲ့ဒါမျိုးလေးတွေဖြစ်လာတယ်နောက်တစ်ခုကတော်တော်ထူးခြားတဲ့အရာတစ်ခုရှိသေးတယ်ပါလဲဆိုတော့စာတွေပါတယ်စကလုံးသေးသေးဆိုရင်ကြည့်တော့မယ်ဆိုရင်အနာကတ်ကျင်သိမ့်မမြောင်နည်းနည်းခွာကြည့်ကမှမြင်လာတယ်ဆိုတော့ဟိုနေ့ကပဲကြည့်လေဟိုစားပန်းကြံမှာကလေးနဲ့တော့ပြီးတော့ပြေးလိုက်တာကလေးကဘာမှဖြစ်ဘူးကိုကဘာလဲဖြစ်လို့မောနေဆိုတော့အမောလည်းသိမခံနိုင်တော့ဆိုတော့အဲ့လိုအခြေအနေမျိုးတွေကျွန်တော်ကြုံလာတဲ့အခါမှာကျွန်တော်မြန်မာမှာပြောတဲ့စကားတစ်ခုရှိပါတယ်အဲ့ဒါကအသက်ကစကားပြောလာပြီအသက်ကစကားပြောလာပြီဆိုတော့ဒီလိုအခြေအနေတွေကိုဖြစ်လာမယ်ဆိုရင်ကျွန်တော်တို့ဒီတိုင်းပြည်မှာလည်းသူတို့ပြောတဲ့စကားတွေရှိပါတယ်အဲ့ဒါလေးက I feel my age I feel my age ဆိုတော့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာတွေနောက်တစ်ခုကပါလဲဆိုရင်ရုပ်ပိုင်းဆိုင်ရာတွေเนาะတဖြည်းဖြည်းနဲ့အသက်ရလာတဲ့အခါမှာချိုရင်းလာပြီဆိုရင်အဲ့ဒီစကားလုံးလေးကိုတုံးပြီးတော့သူတို့ပြောကြပါတယ် I feel my age I used to stay up late all night and go to work the next morning now I feel my age ဆိုပြောရင်တဲ့သဘောတရားငယ်တဲ့အရွယ်တုန်းကတော့တညာလုံးမိဖဲနဲ့နေတယ်နောက်တစ်ခုကဘာဖြစ်တယ်လဲနောက်နေ့မနေ့ကျအလုပ်ကိုသွားနိုင်တယ်အခုကြာလဲကြာအောင်သွားနိုင်တော့ဘာဖြစ်လဲ I still need more rest ဆိုတော့ဒီလိုအခြေအနေမျိုးတွေနေကြုံလာပြီဆိုရင်အသက်အရွယ်အရစကားပြောလာပြီဆိုရင် I feel my age နောက်ဗီဒီယိုမှာတွေ့မယ်နော် bye bye please subscribe my YouTube channel thank you